เฟตองโบเตเตเยอเมเองกะเปียนนอโมชุซะปิวาบีอเมกะแนนะลีเมียวซอนเมกันยักกวยผิดเตฉอไซมาณีราบาตะบัดตะคาอเมเองโกจมารอณีเรเมียวตะกะตะกันตะกะตวายาราโซรอล้านดอล้านเดอเมเองกะเปียนไดမြစ်တာရိုးဘော်ကပြန်ရတာဆိုတော့မြစ်ရှုကင်းကိုမြင်ရနေကြ။ကျမအဖို့ရာဒီမြစ်ပေးရက်ွက်မှာနှစ်ပေါင်း30လောက်နေခဲ့ရသူဆိုတော့မြစ်မြင်ကွင်းတွေကရိုးသွားမယ်ဆိုရိုးလောက်ပြီးဆိုနိုင်ပါရဲ့။ဒါပေမဲ့ကျမမှာတော့ရိုးတယ်ဤတယ်မရှိပါဘူး။မြစ်တစ်ဖက်ကန်းစကိုင်းတောင်ရိုးမင်းဝွန်တောင်ရိုးတောင်ရိုးတန်းဘော်ကဖျားပထိုးစီရီတွေညနေကင်းခရမ်းသွေးထနေတဲ့မြစ်မှာမြမဘော်ကတဲမော်တော်ရီလက်လော်လေးကလေးတွေကလှကျင်တိုင်းလှနေတတ်တာမဟုတ်လားတင်မော်ကြီးတွေကချော်စိတ်မှကလေးမရှိပါဘူးမြောက်ဖက်လန်းလန်းကခေါဝိန်မှကကြတာများတယ်မြောက်ဖြောင်းကျဲဆောင်ဘက်မှာတော့ဝါဖောင်တွေအကက်အပြူများရဲ့အနေတို့နေတဲ့ချော်စိတ်နဲ့ကက်လျက်ကရွှေလှေစိတ်မှာတော့ဆာဆာပါပါဆိုသလိုတင်းလေတွေခိုနေကြပါဒီနေရာရောက်တိုင်း ARR စီစာကိုကျမတက်ပုံရိုက်နေကြဆိုတော့ခါတိုင်းလိုပဲကင်မရာကိုင်းပြီးရှုခင်းရွေးနေမိတယ်။မြင့်မနဲ့တာယိုးခြေချားမှာအလျားကျဲလာတဲ့ကွင်းကျဲကြီးရှိရယ်။ဟိုတုန်းကတော့တလုံးစီးပွားရေးစီးခဲ့မှုတဲ့နေရာပါ။မြစ်ထဲမှာအချောင်းအမျိုးမျိုးနဲ့ရောက်နေတဲ့ကျွန်းတက်အလုံးလိုက်ကြီးတွေကိုကျဲတစင်းနဲ့တိုက်ပြီးဇက်ွက်ထဲသွင်းဇက်ွက်ထဲကတက်ဆက်တွေကတလုံးကြီးပါလေးပဲပုတ်ပြီးအိမ်ဆောက်သက်ဆိုင်ဆောင်တီးလိုက်ကြပုံများတလုံးတလုံးဘာမှမကြလိုက်ဘူးဒီစီးပွားရေးကိုမှီပြီးကျွဲထောင်သူတက်တိုက်သူတက်ဆက်ထောင်သူလွှတ်စရာဝိုင်းစရာတွေနဲ့တရက်ွက်လုံးတတိတိညံလို့တက်တွေကလည်းတိုက်မဆုံးဘူးလွှတ်ဆက်တွေကလည်းအတန်မဆဲဘူးအခုတော့ဒီစီးပွားရေးကမရှိသလောက်ရှိရပြန်ပြီတလုံးလေမရှိရတာရောလောက်ရကန်ရတာကြက်တဲလာတာရောဆိုတော့အရင်ကတကွင်းကြီးကအခုတော့တဲကွင်းဖြစ်ရပြီတဲဆုံမော်တော်ရီတရောထပြန်လို့မြစ်တဲမြစ်ကြောင့်မှလူချင်းရင်ချော်စိတ်ကိုလာယုံပါပဲအေယာမတဲကားကြီးတွေဆိုတာတဲဆုံအပြည့်နဲ့တာယိုးပေါ်ရုံးတက်လာလိုက်ကြကားအခွန်တွေစင်းလာလိုက်ကြနဲ့ပြားကောင်တွေကြလို့ဒီတဲကွင်းကိုမီးပြီးဈေးတယ်တွေကလည်းတဲကွင်းနဲ့တက်တန်းထိုးပြီးရောင်းနေကြတာဂင်းစရဘုရားပွဲကြီးတွေတောင်အဲ့ဒါလောက်မစီလောက်ဘူးနန်းတလေးမှာဘလို့လူတွေကများအဲ့ဒါလောက်တောင်တိုက်ကြီးတာကြီးတွေစောင့်နေကြတာပါလေမိုးလင်းကမိုးချုပ်နေဆုပ်ဆုပ်ကန်းဝင်มาပြီးဆိုမှအလုတ်သိမ်းကြတာဆိုတော့တဲတင်တဲချလောက်ကြလို့ဖြစ်ဖြစ်ဈေးရောင်းကြလို့ပဲဖြစ်ဖြစ်ဘဝပါရသူတွေခမညာငွေစကြေးစမြင်ရတာပါပဲကွင်းထဲမှာသမင်းပုံပြင်ဆိုင်သမင်းကိုတခါပြင်းပုံပေးတဲ့ဆိုင်အရက်တစိတ်စုံဆိုင်တရေစာဆိုင်တက်ကြုံငုံကြော်ဆိုင်လက်ဖက်ရည်ဆိုင်ကိုရဆိုင်ကစလို့အထိုင်တဲ့ဒန်းတဲ့တွန်းလဲတဲ့တွေဆိုတာပွားစားတက်လို့အဲ့ဒီညနေကတာယိုးဆက်မှခင်းရောင်းတဲ့အိုးတွေကိုတက်ပုံရိုက်ဖြစ်တယ်။ရာချီနေတဲ့အိုးရဲရဲတွေကမြင်းချံတဝိုက်ကလာလာများတယ်။ရန်နပိုအိုးနပက်အိုးလှိုင်းတဲ့အိုးကရောအိုးတွေအပြင်မြေယိုးတစ်ဆောက်ကလာတဲ့သခိုင်းအိုမိတီလာအိုရွှေကူအိုစုံလို့ကျမကအိုးတယ်နဲ့အိုးပုံကြီးကိုတက်ပုံရိုက်မယ်ပြင်းတော့အိုးတယ်မိမကတမ်ပလက်ကလထိုင်ပေါ်ထိုင်လို့မိမတယောက်ကမတ်တက်ရဲ့ရင်အိုးတယ်မပကုံးတလျှောက်ပယုတ်စီထူထူပေါ်ရင်နှိပ်ပေးလို့စင့်ပုံထားတဲ့အိုးတွေနဲ့အိုးတယ်အိုးတယ်ကိုနှိပ်ပေးနေတဲ့မိမညနေခင်းအလင်းထဲမှာဒီပုံကတဘာဝဆန်လွန်းလို့ရိုက်မိတာပါအစတော့ကျမတက်ပုံရိုက်တာကိုမြင်ကြပုံမပေါ်ဘူးကျမကနေရာရွှေ့ပြီးနှစ်ကွက်သုံးကွက်ရိုက်တော့မှနှိမ့်နေတဲ့မိန်းမကကျမကိုမြင်ပုံရတယ်အဲတော့ဆီယမကြီးတော်စီလာတာလားကျုပ်ဖြင့်မရောက်ရပါဘူးဆီယမရဲ့နီးလျက်နဲ့ဝေးကြီးတော်နေကောင်းလားမဘောထေးကျမကိုဆီယမခေါ်လိုက်တာကစာရေးဆီယမရဲ့လို့ခေါ်လိုက်တဲ့ဆီယမမဟုတ်ပါဘူး။ကျောင်းဆီယမဆိုတဲ့သဘောဆောင်တဲ့ဆီယမပါ။ကျမရှစ်တန်းကိုရန်ကျောင်းသူဘဝကလေးကဇက်ွက်ထဲမှာအတူနေခဲ့ရတဲ့မဘောတီ။အဖေလက်ဆွဲပေါ်မဘောတီ။အဖေကတခုခုခိုင်းခြင်းနိုင်ပေါ့ထေးခေါ်စမ်းဆိုတာနဲ့ချစ်ချင်းအိမ်ပေါ်ရောက်လာတဲ့မဘောတီ။
จีเซมาโอ้นี่ป้าต้องเจอลาเจมาเช่นโอตัวไรด้ากงสาธารีเบสก้ารอมีนี่จ้าใจมาเวยันนาก้าจะแอนเบ้เม่แอนเม่ลงเนติมอดีลูจงชินซินจินได้ด้วยแม่เจ้าด้วยก้ายันนาบอมาโปโลรามยาลาตลาเวจมาก้าแม่โบที่ยาวจังกูไปยังกูตรียาลูเม่รอเสียมากกูชิบาดอเร่ก็เลยรีกาก็สุรอปอแมงกะลีเลียวกะเลนวยาจาบีเดอ้าวยาวจาลีต้องยามาตะยอกกะสะเทมาตะยอกกะเยเรมาตะยอกกะเต้ตินเตชะลุเนตะเดกูยองเตลาสุรอตายูบอกะแหล่นญีเนยาเดคะเววีกะซี้ไซนันชีจีโกแหล่นปยาเดดีกะนี่แหล่นญีเนยาเดละเผยไซนตุ่ยลาเสียมาไซยองจีสุราจุ๊ดโตกงยาไซนกะตุเบกะไซนปยามะห่อกูဒီဘက်ကဆိုင်နီဆိုင်ပြားဆိုတာကတယ်လီနော့ဗီနိုင်းစာတွေကတ်ထားတဲ့ဆိုင်မှာဆိုင်နီဆိုတာကအော်ရီဒူဗနိုင်းတွေရဲနေအောင်ကတ်ထားတဲ့ဆိုင်နေရာကျကျရှိရင်ကြောင်ညာဗနိုင်းတွေကတ်တဲ့ခဲဆိုတော့တဲစင်ကွင်းမြန်တွေကကွင်းရဆိုင်တွေလည်းမလွတ်ရပါဘူးပြောတာပြောရလားတကွင်းလုံးကဆိုင်တွေအလုံးပြာကျင်ပြာမယ်နေကျင်နေမယ်ဒီနှစ်မျိုးကမလွတ်ဘူးအခုဘယ်မှာနေကြတော့မပေါ်သေးရဲ့ကျတို့လေပြေးလွှားနေရတော့မှဆံမရဲ့တဲတလုံးထိုးနေရတဲ့နေရာတုံးမျောတိုင်ကက်နေလိုက်ကြတာပဲလှုပ်ရှားတာကတော့ကိုယ်ရရောင်းတာအဓိကပါကျန်တာကတော့ဘောက်ပေါအခုလေဦးတယ်ကဇကြောတွေတက်တယ်ဆိုလို့လာနှိပ်ပေးတာတဲကားတွေမရှင်းသေးလို့ထမင်းမချက်ရသေးဘူးတတိယပါဆံမရဲ့ဖာကြီးညိုလဲအောင်နေတယ်ကျုပ်တို့နေရာလေးပျောက်ကလေးကကျုပ်တို့မင်းစောက်တီးရမရဘူးဘယ်နေရာကိုပြောတာတော့မပေါ်သေးရဲ့ရွှေတောင်ဖို့လေဆီယမအဖေဘာကြီးညိုပေးတဲ့နာမည်ကျုပ်ဖြင့်တောင်ဖို့ကုန်းဖြူဝါမဲ့အရေးတောင်ဖို့နှက်ကိုပူဇော်ပတ်သားလိုက်ရတာနေရာလေးကောင်းတော့အနေလှရင်ကသူ့စိတ်ရိပ်ကြလို့ပါတဲ့မလွန်မကင်းရှိလို့တဲ့ကျုပ်တို့ကိုမောင်းထုတ်လိုက်တာအနေလှရင်လဲလောဘတာကြီးတာပိုစနာကြလှပေါ့ဟာကျမကမိုးကြီးချုပ်လာလို့ပြန်နေဆိုတော့ထမင်ခပုံစားတဲ့ကကွန်တရာထုတ်ဝိုင်းရင်ကကွန်ပစက်နဲ့နှုတ်ဆက်ရှာရဲ့မပေါ်သေးရဲ့ကလေးတွေလည်းအရေရောက်လို့လွတ်လွတ်ကြရပြီဆိုတော့လင်းကိုမရမရမပြေမဲလောက်တော့ပါဘူးအလောက်ကတော့ဘသူမဆိုးလောက်ရသူကြီးပဲပေါ့မလွတ်ဘူးဆီယမ်မရေတမီးလေးရောင်မွေးတမျမီးတွေကျုပ်စီလာပုံနေတာရဲ့ကျောင်းလည်းမထားနိုင်ဘူးမနဲ့ထမင်ချန်ကျွေးပြီးတာနဲ့တဲခွင်းနဲ့ပြေးလွှားနေကြတာပဲညနေသားမှခလေးကောက်ဖျက်ရလာရဲ့မြေးကပေါင်းကြည့်မယ်ဆို6ယောက်တောင်မှချုပ်စီအဖက်တင်နေတာက5ယောက်မြေးတွေရှိရဲ့ဆိုတော့ကလေးတွေအဖို့ရာမုံဘိုးပေးခဲ့ပြီးကျမစိတ်ထဲနှက်နှက်ရရဖြစ်ရတာကမပေါ်သေးပြောတဲ့ရွှေတောင်ဘို့ဆိုတဲ့နာမည်ပါရွှေတောင်ဘို့ကွန်းရဆိုင်ပေါ့ကျမတို့လမ်းထဲမှာမူလပထမဆိုလောက်တဲ့ကွန်းရဆိုင်ဒီနာမည်နဲ့ဒီကွန်းရဆိုင်ကလည်းရှားစဝင်ဥပေါင်းနဲ့နေ ကျမတို့မိသားစုမြင်းချံကနေနန်းလေးချော်စိတ်ရက်ွက်ကိုပြောင်းလာစားကဒီဘက်နဲ့တွေလို့စီစီပင်ပင်မရှိသေးဘူးဟိုတုန်းကများရက်ွက်ကလေးကလမ်းပေါ်လူသူလေးပါကင်းလိုက်ပုံများတရေချောက်မာတော်ဆိုရတယ်ရက်ွက်ရဲ့မြင်းမျက်နှာတွင်ပြင်အရာတာယိုးပေါ်ကဖယ်ဆင်းလာတဲ့လမ်းကရက်ွက်ကိုထကြမ်းခွဲထားတာပါဘယ်ဘက်ကအမြင့်ညာဘက်ကအနှိမ့်ဘဲဘဲအမြင့်ဆိုတာကလမ်းနဲ့တညီတည်းဖြစ်ပြီးညာဘက်အနှိမ့်ကလမ်းထက်တော်တော်နှိမ့်နေ6လို့တောင်ပြောလို့ရတယ်။နှစ်ဖက်စလုံးမှာအင်ဂျီတွေမများလာသေးတော့ကြိုးကြိုးကျဲကျဲပဲ။လူရှင်းပုံများညာဘက်လမ်းပေါ်ထွက်ကွက်ပြက်ချပြီးလေသာချောင်းရဲလို့စိတ်ချလက်ချအိပ်ပြီးရော။ကို့အိမ်ပလုံးလေးတွေတဲ့ပူပူလောင်လောင်မနေကြတော့ဘူးလေ။လမ်းမပေါ်ကလေလဲရချင်လဲမရှိရက်ွက်แท้ကမြင်းလဲတစည်းတလေကလွဲရင်စပိန်ဟိုတစည်းရှိဖို့တော့မလွယ်တဲ့ခဲဆိုတော့အစ်မတန်ကိုအေးအေးချမ်းချမ်းရှိရဲ့ရက်ွက်ကိုထချမ်းခွဲထားတဲ့လမ်းမကလည်းခုလိုကက်တရာလမ်းမဟုတ်သေးဘူးကြောက်ပြက်လမ်းကလေးလမ်းမစီကနှစ်ဖက်အင်ဂျိုအင်ကြားရင်ခွဲတက်တဲ့လမ်းတွေကလေးတွေကလည်းများတာတချို့လမ်းကဖြောင်းတချို့လမ်းကအကောက်မပေါ်သေးရဲ့ကိုပရက်ကဘယ်စီဘယ်ရက်ကပြောင်းလာကြသလဲဆိုတော့မမှတ်မိတော့ပါဘူးသူတို့ရက်ွက်ထဲရောက်လာကြတော့ရေမျောကန်းတင်နေကြရင်ကကိုရဆိုင်ကလေးဖွင့်ဖို့စီစဉ်ကြတာတော့မမှတ်မိရဲ့ကိုရဆိုင်ဖွင့်စရာနေရာမရှိတော့
แลมากเพเซเน่แลนเถตะแลนเยไทกะตางโบเนียโกซินซาซาเรตางโบกะตอตอจี้เยตางโบบาอปอโกพีระมิดโลชุนเดตวาเรตางโบออกฉีกะโกยาไซลောက်ชีดาโซรอตางโบผิวยินเนียยะเมดาบิเมตางโบโกมะผิวเยซาบูโกเปยยะกะลูเอมะปอเทกะเพียนเพียนกวยตะเยจมะอะเพซีเนเนียเมียวยอกลาจาเรအဖေနာမည်ကဦးညိုဆိုတော့ရက်ွက်ကဘာကြီးညိုခေါ်ကြတယ်ဘာကြီးညိုကိုကျုပ်တို့တိုင်ပင်စရာလေးရှိလို့ပြောဟာကျုပ်တို့လင်မယားကိုရခုံကလေးရိုက်ချင်နေတာဘာကြီးရဲ့နေရာကလည်းမရှိဘူးတက်တို့တက်စားကလည်းမရှိဘူးဝယ်ရင်တော့ရပါရဲ့ဝယ်စရာပိုက်ဆံကလည်းမရှိဘူးလက်သမားကနဲ့ဘာနဲ့ဆိုတော့ဆိုင်သေးတော့ရမှာနဲ့ကုန်ပစ္စည်းရင်းရမှာနဲ့အေးဘာကြီးကဘာလုပ်ပေးရမှာတော့นี่โน่หาไม่ชี้มาวูตองโบผิวจินดาบาจีเฮ้ตองโบผิวจินดางาก็บ่หลบไปมาร้องเดตองโบร้องอเมหล่ายินโนไอ่ตองกะลั้นวะมาลุตะเย่ลောက်ชี้เดตองโบจีลีบาจีอะห่าโบผิวยินก้นตะกงซาเนียยะเกยอเอีลีผิวลีเบบีลุกกินยินผิวปอบาจีก็บ่หลบไปมาร้องเนบาออบาจีเปียวบาออเมလန်တဲ့လူနေအိမ်ကြီးကြဲကြဲရှိတာဘဲတစ်ပင်ရိတ်ခင်ခင်ရရက်နဲ့တဲ့နယ်ဆောင်တောင်ဖို့ဖြူမာတော့ဒါကတော့ဘာကြီးရဲ့ခုရှုံမနောင်ရှင်ငါအိမ်ဝကဖဲငါတစ်ပင်ရိတ်မကိုနဲ့ဆိုတာတွေကလာကြအောင်မခုကလေးကတောင်ဖို့ဖြူပြီးကုန်းကုန်တဲ့ရင်နောင်စကားမများရတော့ဘူးလေအေးပါဘာကြီးကမလှက်ရင်ကိုပြောပြရမှာလားလန်တဲ့ကဘာသာရှိနေတဲ့တောင်ဖို့သူနဲ့မဆိုင်ပါဘူးနေတာတပလေညာကဘာကြီးကိုအကူကြီးတောင်းချင်တာကတောင်ဖို့နဲ့ကိုတောင်ဖို့ဖြိုချင်တဲ့အကြောင်းပြောပြရုံပါကျမတို့မိသားစုကလည်းအနားမှာရှိနေတော့အဖေကိုကြည့်ပြီးပြုံးကြတာပေါ့တောင်ဖို့နဲ့ကိုအဖေကပြောပြရမတဲ့အဖေကလည်းမျက်နှာပိုးတတ်ထားပုံရရဲ့မျက်နှာဖြည်းဖြည်းစီးနဲ့အေးဖြိုရာတော့နင်တို့ဖြိုကြပေါ့နဲ့တော့ဘာကြီးပြောပြမယ်မင်းတို့ကလည်းအမွှေးတိုင်းလေးဖျောင်းနိုင်လေးတော့ဆက်လိုက်ကြအောင်တောင်းလေတောင်းပန်ပေါ့ဟုတ်ကဲ့ပါကြီးကဲမောင်မင်းကြီးသာမနေ့ပြန်ဖြူတော့ဘာကြီးအမိန့်နဲ့ဆိုရပြီလင်မယားနှစ်ယောက်ထိုင်ကြတော့ကြတော့အဖေကပြုံးလို့စုရီပါရီပေးလို့မင်းတို့ကဘသူတွေတုံးဟဲ့ပေါ်ထင်းနဲ့ပရက်ကိုင်းကိုင်းမောင်ပေါ်ထင်းနဲ့မပရက်စိတ်ကြံသမျှပြေဝကြပါစေဗျာကျောက်ကပေါ်ထင်းရဲ့ယောက်ျားကပရက်ကိုပရက်ပေါ့ပါကြီးရဲ့ဘာကြီးခိုင်းနေတာရှိတော့လေခေါ်ခိုင်းပေါ့အေးပြအေးပြဘာကြီးဟေးပြောရမှာတော့အာနာပါရဲ့ဘာကြီးတို့ငွေတို့လေးပါလေးချီးသလားကျုပ်နှစ်ချက်တို့ပေးမှာပေါ့နေ့စဉ်ဆက်ဆက်ဆက်သွားမှာပါတော့ငွေချီးစရာတော့ဘာကြီးမရှိပါအေးကိုင်းကိုင်းကြွကြွမပေါ်သေးကဖြိုးဖြိုးပြပြရှိသလားကိုပရက်ကမလှုပ်တလို့အဲ့ဒီကလေးကကိုပရင်နဲ့မပေါ်သေးတို့လင်မယာကျုပ်တို့မိသားစုနဲ့စခင်နဲ့ပြောပါတော့မပေါ်သေးကလန်ထိတ်ကတောင်ဖို့ကြီးတန်တရွေးနဲ့ဖဲ့ဖဲ့ချတော်လဲသူမြင်းကြီးတော်လဲသူဖျောင်းနိုင်ဆက်အမွှေးတိုင်ဆက်တော်လဲသူတောင်ဖို့နဲ့ကိုနှုတ်တရွရွတောင်းမယ်တော့လဲသူဆိုတော့ရက်ွက်ကအာကမိမပါကောဆိုတဲ့အကြည့်နဲ့ကြည်ကြတယ်ဒီတောင်ဖို့ကြီးလမ်းဝရှိနေတာမကြိုက်ကြပေသည့်ဘသူမှမဖြိုဝင့်ခဲ့ကြဘူးလေစိတ်နဲ့တော့မပြေမဝန်းကြဘူးတောင်ဘိုးဆိုတာကနှက်ကြီးတယ်လို့ယုံကြည်ကြတဲ့လူတွေကြားမှာဒီကိစ္စကကိစ္စကြီးကိုဘာပဲဖြစ်ဖြစ်မပေါ်သေးတော့ကိုရဆိုင်အဖို့ရနေရတနေရစားကလေးတော့ဖြစ်လာလာပါပဲဆိုင်ကလေးကလမ်းမနဲ့လမ်းတွေထိတ်မှာတော့လမ်းမပစ်လဲမထွက်အောင်လမ်းတွေလဲမပိတ်အောင်လူဆောက်ရတာမျိုးပါကိုရဆိုင်အမိုးကလမ်းဝမျက်နှာပေးထားတဲ့ဒေါ်လှရင်ရဲ့ဒစက်မိတ်နဲ့ထိလူထိခင်ဆိုတော့တော်လှရင်နဲ့မပေါ်သေးစကားများကြတယ်။ညီတို့လင်မယားကဘဲကဘလို့ရောက်လာပြီးတောင်ဖို့ဖြူကိုညာကုံထောင်းတာအရေးမကြီးဘူး။ငါတစမိတ်မထီစီနဲ့တောင်ဖို့နဲ့ခိုက်ရင်ဈားတဲ့ကငါပါပါနေပါမေး။ညီတို့မှစိတ်ကူးစိတ်ရကြံ့ကြံ့ဖန်ဖန်။အလွတ်ကြီးရဲ့တောင်ဖို့နဲ့နဲ့ဘာကြီးညိုတညလုံးစကားပြောပြီးသားခိုက်စရာအကြောင်းအရေးသားမှမရှိဘူး။တော်လှရင်ကမုတ်ဆိုးမှာပါ။ကျမတို့မရောက်ခင်ကလေးကဒီလမ်းထဲနေလာတာကြာပါပြီ။ရွာဆက်ဆိုတော့သူ့ရွာကထညံ့ပေါက်ဆုပ်ပုံးကြီးစရိအညာစာကလေးတွေယူရောင်းမြို့ကအထက်စာကလေးတွေရွာပိုးရင်း
ต้องบทสวยบุกเลยชาบีแล้วกันซาตานี่ชาดูบ้าแม่บอเทก้าพาจีนโยเน่ตังบุญเน่สกาเบียบีด้าสุรอทอลลายิงก้าทำแบบเบียร์รอบาบูจะมาอภัยก้าชวาได้ยัดเทแต่จีว่าจีเซียงเวนเล่เพี้ยแค่กว่าพยาขอปากาอกกระทากาเล่ฮอลสุรอลูโยเตเซียงโยเตลูจีตูมาเย่ลูแค่กว่ากาตบอทาจาเร่แม่บอเทโรกวยาสังเกลีแต่แกพิลาบีสุรอสายแนมเอราอภัยกาไปไล่ดีช่วยดังบูเร่แม่บอเทโรเลเมียกาเอาใจเนก้าเองจะแจ้งอาบีนี่จะรับอ่ะเอพี่ผู้ใหญ่รู้สึกกูอยากยิ้มมองไปที่สาเกลีกูอยากเกลีลาบูเร็ดเดเอพี่กูพาจีนอยู่เร็ดเอเม่กูรอจีรอมยาเต็นเนเอเม่กูเลยเสพีเวไปรามิโอเขาจ้าเสพีรามิโอลบไปเร็ดลูเอเม่กาเลยขึ้นสาบายเอตะคาตะคาจะมารู้มองหน้ามาด้วยอวดดีแดนซ์ลงเปล่าจีเรสุดเทปีนิสัยตัวชอบไปจีนชอบไปเร็ดด่าเลยสิเอแม่บอเทก้าอวัยชอกาตู้มาชอบีโซยินอวัยเด็กาพูดในเดลูอเมก้าจะมาเรามองหน้ามาดูชงเดซองดูชนางดูอเพื่อวันนี้จะนุ่ยเดจีรีบาชอบคันเด็ดเดสิ่งสั่งพี่บีเราไปยาตัวเย่ลูเล่มชิวก็ไปยี่สั่งทายไปลูกาโรเอเจเทก้าบอเทถ้าอวัยเดเล่เทียวตัวอ๋องสูเลยูเร่ชอเร่อวัยเดซองดูจะเพื่อการชอบในเราเนี่ยเพื่อการชงในบ่มาพอปีชอบีตาอวัดดีแลนทายอ่ะกองชอบีร้านเนี่ยแต่ว่าก็ชอบีตาแต่ตาเย่เข้าปีตาน้ำมาพอเตยโซเลสากูแลนทารองเยโชเร่กองชอเร่อาลองบีบีโซรอชูลาตมยาอวัดดีมาหมายาวูเบเองก็เบเอเทเบเองก็เบอวัดดีตะคาเร่อัตตาเบเองดีก็มองโบเย่โลชาวก็พกายเย่โลเป็นเลยชูเร่ไม่เป็นเลยเป็นเนมามียาวูအမေကမခံကျင်လို့ညီအေးမြစ်ထဲကိုတပိုင်းရေစိမ့်ပြီးရှော်ရဖွက်ရလားမြစ်တာကြီးမလုံးနဲ့လေတရားတန်ချေတောင်းမှာပေါ်လို့မြတ်ဆိုရင်မပေါ်သေးကတော့တရားပြနေသေးတာပါရှိပါစေကြီးတော်ရဲ့ကျုပ်မှာဘဝကအဝတ်ရှော်ကန်ပါတာကိုသူတို့ခိုင်းလှဒီတက်တက်ပေါ့ကျုပ်ကတော့ရှားကောင်းစိတ်မရှိဘူးရဲ့တချို့အိမ်ကပို့ပေးတာနဲ့ထရင်ကြိုက်ပါရဲ့မပေါ်သေးကတကံတကရဲ့လို့မျက်စိဖက်သွားပြီးရေချိုးကြအောင်မယ်ရေလို့တော့မရှိဘူးအဝက်လျှော်စရာရှိလို့မျက်စိကိုရောက်မှရေချိုးတယ်မပေါ်ထည့်ရေချိုးထားရင်တည်တာပါတယ်တနခါပကွက်ကြီးနှစ်ဖက်အပြားလိုက်ကြီးကွက်ပြီးဘီဂျိုနဲ့ချက်ထားရတဲ့တသားဘီကြီးဘီစပက်ပက်ပြီးပန်းမွေအော်လန်ကြီးကိုထိတ်တဲ့ထိုးထားလိုက်တော့တာပါပဲနုံမလို့ကတော့ရေမချိုးမိုးမချိုးဒီလိုနေတာပဲစပင်းတွေကိုတတဲ့ရက်ဖီလို့တင်လို့လည်းမရှိဘူးစီကလေးလူရဲရဲလို့လည်းမရှိဘူးဝတီသာဝလဆအင်ကြီးထမိန်နဲ့၃လေးရက်ပြေဆုပ်ဆုပ်နေနေတော့တာဗစက်ထဲကွန်းပလုတ်ကြီးနဲ့အမြဲနေလေတော့သွားတွေကလည်းကွန်းချိုးလိုက်ရကကတရတုတ်ထားသလိုနေနေတော့တာပါထမင်းစားပြီးလက်တုတ်တော်ကထမိန်နဲ့တုတ်တာပဲနှံ့ညက်တော်ကထမိန်ဖြည့်ပြီးညက်ပြီးရင်လုံးဝတ်လိုက်တာပဲပစောင်းနှစ်ဖက်ကစီးကြနေတဲ့ကိုင်ရီအကြောင်းကလည်းမပေါ်သေးအမှတ်တစိုက်လိုဖြစ်နေပါပြီ။ကိုပရင်နဲ့မပေါ်သေးတို့ကကိုင်ရဆိုင်ကလေးသိမ့်ပြီးစားရင်စကားပြောရင်အဖေကိုလာနှိပ်ပေးတဲ့တာလဲရှိရဲ့။အဖေကသူ့ကိုလာနှိပ်ပေးတဲ့ကိုပရင်နဲ့မပေါ်သေးတို့ကိုမင်းတို့လာရင်ရေချိုးခဲ့ကြအောင်လို့မှာတတ်တယ်။တခါတော့အဖေကတောင်းဖို့နဲ့နဲ့ချောက်တယ်။ပေါ်သေးညီတို့လင်မရတဲ့ညက်ပက်စို့တောင်ဖို့နဲ့ကဘာကြီးကိုအိမ်မက်ပေးတဗျာညီတော်တို့ကိုညာဝါနေတဲ့ဆိုင်ရှင်ကရေတောင်မချိုးဘူးဆိုမှတော့မကောင်းဘူးတဲ့လင်းလဲရေမချိုးမရလဲရေမချိုးဆိုအစ်စ်ပဲကျုပ်ကမအားလို့ထားတော့ကိုပရစ်ကလည်းမချိုးဘူးဘာကြီးရဲ့အဲ့ဒါပဲနေဖြစ်မာတဲ့တော့ကျုပ်ကတော့ဘာရဲ့မဟုတ်ပါဘူးရေချိုးရမှာပြင်းလို့ရဲ့မပြင်းနဲ့ရေမချိုးဟဲ့ညီဆိုင်မှာဖះပုံတော်တပုံပူစောတဲ့ရေစမ်းအမွေတာနေ့တိုင်းကဲအကျိုးမပြီးတော့ဘာကြီးကိုပြောညီဆိုင်မှာနေကြဲမြအိမ်ဖွဲ့ရင်လေဘာကြီးလာပြောနမိတ်တွေရှိသဟာမသိပါဘူးဘာကြီးရဲ့ပြောပါအောင်ဘာလို့ဖို့လို့သေးတော့ဘာကြီးရဲ့ဆိုင်နောက်မှာဘုံမယာစာမြက်လက်တဝါလောက်ဖြတ်ပြီးမြုပ်ဆိုင်ဝတက်တဲ့မှာထန်းသားတောင်ဖြတ်ပြီးမြုပ်အကျိုးပေးလိမ့်မယ်ထန်းသားမရရင်ထန်းကလက်ပေါ့ပြီးရင်တတိယတိုင်းရေလောင်းပေးကြလားပုံပြင်းပြင်းချင်းလောက်ပါမယ်ဘုံမယာစာမြင့်ဘဲကရပါမပေါ်သေးကအဲ့ဒီကလေးကရေချုံမပြတ်တော့ဘူးသ
ุ้มยาตาเบียวร่าชีมาโชว์ร่างกายนี่เป๋สองด้วยเดือนลงโชว์บังดอที่ตะขาเยจ้าล่ะจะมารู้บังนมาเดือนบ่อเพียงก็เลยมีเบียวเบียวเสียกูเตรียมโชว์ลาบีนี่ก็สาบีมาโชว์ไล่ดาถ้าบังลาบีนี่ใส่ใส่จียาวลามาถ้าโชว์ร่าเลยอะไรเนี่ยได้ไหมเพียงก็เนจเองส่วนนั้นไม่เบียวรู้ลามาดิวแต่ยัดดอกแม่บอกที่ก็ชีโมโชตนาคาเป็นใจใหญ่เลยแป้งจีตะเวนทอรอจีแป้งบีไก่มงกะลงเนี่ยยาวดาเร่ไก่มงลงแจมหมอชาบีอภิเอกูกะรอเร่เจ้าสั่งเดะนาเจเอ็งเวต้องเล่นเอ็งเพื่อนีลูบาจีนอยู่ยี่เจ้ากูอาการอันสูบเยาว่าอ๋องต่อเดี๋ยเร่บาจีนอยู่ลูอาจจะแลเสียอนาชีลูเย่ต่อเดี๋ยราบอปอเทเย่เอาแลเสียมาหูลูท้าแทนนี่บ่าอ๋องบาจีนเยาเร่ปงยาจามีเนี่ยแทนตาโกเหมียวเย่ล่ะพ่อเมียจามิกะปราศัยใจมาชีเรสโลโกเปียเวคันไลดาเนโจมิเดเวลาโลมทูบูโซบีเหยลายาเรแทนดากาเลไม่ชิบาอูบาจีญูเยทาเนเอ็งกะทันตะเลกะละไทงกะเลตินดันเผยบีเหยกทาลายาเรเยโรตริยาเดคาลาวมาเยกาวหาเนเจเอ็งกะเดมาเอ็งพ่วยรารองคาวมาตะเอ็งตองแมไซโซมาตะเอ็งบาจีญูก้องเถอะพอเทมาญีโรฉันตาออกมาข้างมาณเจเอ็งพ่วยรอละก้องยะมะเปียเอ็งซ้นส่ายซ้นมาเอ็งพ่วยรอสบ้าสั่นยีป้อมะเปียณพอเทถะเปียนเนาะอเมกอเผ่โกเมซองโทเรญีอเผ่หลุดลาเนพอเทรอทมิงโจฉียะรอมะเดณพอเทกตองโพเนจောက်โลเทมาเยตะละลอกยีโมโชอแว่เล่ละละลอกะเลแว่ตันญีตะเว่นปันญะนาละนะคาเป็งจาเนณีไลเตเยမကြပါဘူးငါကိုဒီဇိုင်းဟောင်းပြန်ပေါ်လာရောအဖေကတော့ရေတာပါပဲမပေါ်သေးတို့လင်မယားကိုချစ်ခင်ရှာပါရဲ့တနာရှာပါရဲ့မပေါ်သေးတို့ကိုရဆိုင်ကလေးကရောင်းရတယ်ကြားတော့လေဝမ်းသာရှာပါရဲ့တခါတော့အဖေကဟင်းတစ်ခွက်လာပို့တဲ့မပေါ်သေးကိုညီရေမချိုးပြန်မှုမဟုတ်လားလို့မေးတယ်မပေါ်သေးကပြန်ပြေးတော့အဖေခင်ဗျာမလောက်တာဘူးဘာကြီးညိုနေကျုပ်စမ်းပြီးပြီဒီမချိုးတဲ့နေများဆိုရင်ကုန်းကပိုရောင်းရတယ်လို့ပဲခေါင်းကတန်းလဲဧည့်တယ်လို့ပဲအရင်ကဘီးစိတ်နဲ့တိုက်တိုက်ချရင်တန်းဆိုတာအထွေးလိုက်လက်နဲ့မတုံနိုင်လို့ကြောက်ပြင်ပေါ်တန်းတွေချပြီးပလင်းနဲ့တောင်ကြည့်ရသည်အခုမလုပ်တော့ဘူးတန်းပေါ်လီကုန်းရောင်းရလီပဲတခါများအဖေကဖျားပဲလမ်းဆောက်ရင်မပေါ်သေးတော့ကုန်းရဆိုင်ရှိကဖြစ်တယ်မပေါ်သေးကိုမတွေ့ဘူးကုန်းကလေးတရားဝါချင်းလို့ဆိုင်ရှင်ရက်ပြီးအနာရှိတဲ့မိမနှစ်ယောက်ကိုမေးတယ်။ဆိုင်ရှင်ပေါ်သေးဘယ်သွားတော့ဆိုတော့မိမနှစ်ယောက်ကအိမ်ခဏပြန်နေပါကြီ။ကျုပ်တို့နှစ်ယောက်ကိုဆိုင်တအောင်သွားလို့စောင့်နေတာလို့ဖြေတဲ့။အဖေကအိမ်ပြန်ရောက်တော့အမေကိုပြောနေလေရဲ့။မြတ်တင်မနဲ့မနဲ့ပေါ်သေးတို့ကွန်းရအူအူဖြတ်ဖြတ်လာဖို့ရင်ညီပါကြီးကွန်းဖြတ်လိုက်ပြီလို့ပြောလိုက်တော့ဖြစ်ရပုံများဘလို့ဖြစ်လို့ရောဘလို့ဖြစ်ရမှာရောပေါ်ထင်းဆိုင်ဆောင်ပေးနေတဲ့မိမနှစ်ယောက်ကထုံအိုးတဲ့လက်နိုင်ပြီးဇိုင်းမွေးတွေနှုတ်လေလိုက်ကြတာတဖြုတ်ဖြုတ်နဲ့အပြိုင်ဆိုင်ပြနှုတ်နေလိုက်ကြတာများဘယ်ဆိုင်ညာဆိုင်မဟုတ်ဘူးဘယ်ဆိုင်ညာဆိုင်မပေါ်ထေးကွန်းရဆိုင်ကဧည့်တယ်လို့ရေ3ကိုပြည့်ကတော့ကောမပေါ်ထေးနဲ့နှက်ဖြတ်တဲ့လင်မယားလို့ပြောရင်မငင်းတာပါဘူးလူကပိန်ပိန်ဖြောက်ဖြောက်ကလေးညနာကအောက်ရှက်သီးကလေးလောက်ရှိရာအစိုးခါပုံစားရှိရှိချရက်ပြီးမဲ့အင်ကြီးကမဝက်တာများတယ်။သူ့နာမည်ပရဲဆိုတဲ့အတိုင်းလူတယောက်ကိုကြည်ဝုံကိုကပရဲတကောင်လိုပုတ်ခတ်ပုတ်ခတ်ကြည်တာ။ကျမတို့မမိတလို့ကိုပရဲရဲ့ထူးခြားချက်ကဂျပန်စသားတွေစောင်းတဲ့နရွက်နှစ်ဖက်ဖုံတိတ်ဆထူထူအုပ်ထုပ်အမြဲစောင်းတာပါ။နောက်ကားလို့ခေါ်တဲ့နရွက်အဖက်ကလေးနှစ်ဖက်ကိုချမထားရင်ခေါင်းပေါ်တင်ပြီးနှိတ်စိတ်နဲ့တွေ့ထားရင်သာမထားရင်နားနှစ်ဘက်ပေါ်ဖုံးထားရလို့ရက်ကွက်ကဂျပန်ပရက်လို့ခေါ်ကြတယ်။အရက်ကလည်းပူသေးတော့ဂျပန်ခေါ်ခေါ်ပရက်ခေါ်ခေါ်ပုံကက်မိပါရဲ့။ကိုပရက်ဝါဒနာကကက်ဆက်ဖွင့်တာပါ။ကျမတို့အရွယ်ဝင်စားခက်တွေကအိမ်တအိမ်မှာကက်ဆက်တစ်လုံးရှိဖို့ဆိုရာအင်မတန်ခဲရင်ပေမဲ့ကိုပရက်မှာတော့ဘက်ထရီအိုးကလေးနဲ့တွဲဖွင့်ရတဲ့ကက်ဆက်တစ်လုံးရှိရဲ့။ရေဒီယိုနဲ့တွဲမထားတဲ့ကက်ဆက်တက်တက်ဆိုတဲ့သဘောထင်ပါရဲ့။အဲ့ဒီခက်ကခေါ်ကြတာမှာညသောအဖင်ကအုံးဒီကက်ဆက်ခေါ်ကြတဲ့ကက်ဆက်မဲမဲလေးပါကက်ဆက်တိတ်ခွေထည့်ဖွင့်ရတဲ့အဲ့ဒီကက်ဆက်မှာအဖုံးကမရှိတော့
อควีโกอไลเต้ตะละยอมเมကိုပြေကကက်ဆက်တန်မထွက်ရဲမနေတတ်ဘူးအတန်ကလေးစီစီလောင်လောင်ထွက်နေမှာဆိုတော့တခါတခါမော်တာကြိုးကယော်လွန်းလို့တီအီနေတခါတခါတော့မော်တာကြိုးကတင်းလွန်းလို့ထင်ပါရဲ့အတန်ကပချားကဘာကဂျိုးသားတယောက်တချင်းစုံနေတယ်လို့ကြလိကြလိနေဒီလိုဖြစ်နေပြီဆိုရင်ကိုညာကုံပြစ်ပြီးပစိုးဟောင်းတစ်ထဲဖြန့်ခင်းဒစစီဖြုတ်ပြင်းတော့တာပေါ့ကောင်းတဲ့အခါကောင်းသွားရတယ်လို့ဘလို့မှပြင်မရလို့စိုင်းပို့ရတာလဲအကျိန်မနေတော့ဘူးမနဲ့ခင်းတော့တရားခွေတခွေထဲ့ဖွင့်တတ်တယ်ညာတော်အဖြစ်တော့ပရိတ်တရားတော်ပါပြီးရင်တော့တချင်းတွေဖွင့်ပြီဟင်းသရအောင်တင်ဝင်းဟင်းသရထုံးရင်တွန်းတေးသိမ့်တဲ့မမအေးစိုင်းမကိုရဝဲတွေအုံပြီဆိုရင်တော့ပြဆက်ခွေဖွင့်ပြီဘီဒီအောင်တိုင်းကောလိပ်ဂျင်နေဝင်းတို့တင်ထေးနိုင်လင်းတနေကြောစုံတို့ကိုညာဆိုင်ရှိကတာလန်ဘေးမှာငေါထုတ်ထိုင်နားထောင်ကြတဲ့လူတွေဆိုတာမနည်းဘူးတခါတလေကိုညာကကုန်ပြီးပြဆက်မပြီးသေးလို့ဇလန်းဆုံးအောင်ဖွင့်ပေးနေရတာကရှိသေးဒါကိုကိုပရိတ်ကအင်မတန်ဂုဏ်လုပ်တော်တာပရိတ်ရမင်းလဲဝါသနာပါတကွာတို့လည်းနားထောင်ရတကွာကက်ဆက်အသက်တလုံးတော့ဝဲပါရောဟာငါကောင်ရဒီကက်ဆက်ကအိမ်တော်ဥပ္ပစီပြမပြည့်ရဘူးရဲ့ကျောက်လူပြောဘဝတူလျာကုံလက်တွန်းလဲနဲ့ရောင်းကြဲကကက်ဆက်တရေကောင်းချက်အာကမှတ်လို့ကိုပရိတ်ကလူပူးတလောက်စိတ်တိုတတ်လေတော့တချို့ကစိတ်ဆိုးအောင်စားကြတာလဲရှိရဲ့ပရိတ်ကိုမြကြီးဆိုတဲ့နှမလက်လျှော့နေလေတော့ဖွင့်ကွာတွန်တေးသိမ့်တယ်မှာဗျာမဟုတ်တာပြောရမယ်ဟုတ်ရဲ့လားငါဖြင့်ဟင်းသရထုံးရင်ဆိုတဲ့အောင်မစေပူကြိုက်တယ်ဟောဗျာတလွဲလောက်တော့မယ်အဲ့ဒါရွှေမန်းတင်ပေါက်နှစ်ပါးသွားဗျခက်ပါဗျပြဆက်တွေတော့ရွှေကြီးညိုရဲ့မြတ်ညိုချက်တော့ကိုရင်အောမှနားထောင်ရလားအရသာရှိတာကွာမင်းအမေလင်ရွှေကြီးညိုရမှာလားကွာဘီဒီအောင်တိုက်ပါအဲ့ဒါလောက်စယုံနေတော့ကိုပရက်ကစိတ်မဆိုးသေးဘူးသူတခါကတိလျက်နဲ့တလွဲပြောတာကိုတကယ်မသိဘူးထင်လို့သူကတော့တဲ့ပေးနေသေးတာပါသူကတဲ့ပေးလေစကြသူတွေကရေကြလေသူကပါလိုက်ရေလေဘလို့ဟာမျိုးမှစိတ်ဆိုးတဲ့တုံးဆိုတော့သူ့တိတ်ခွေကိုပွစာတက်အောင်မှွေကြတာမျိုးကိုညာဆိုင်အောက်ချက်ထားတဲ့ဖက်နှက်ကိုဖွက်ထားတာမျိုးကိုညာဆိုင်ခပန်းမှာမဟုတ်ကဟုတ်ကရေးသွားတာမျိုးဆိုရင်တော့ဒေါသကြီးတဲ့တဲ့ဖက်နှက်ဝတ်တယ်ဆိုရင်ကိုပြည့်စီးနေကြဖက်နှက်ကကောင်းလို့မဟုတ်ဘူးဟိုတစ်ခက်တုန်းကပေါ်တဲ့စင်ကြဲတစိမ့်မြင်းကြဲတစိမ့်လိုရောဘာဖနက်ပါဖနက်ကပါပီးပေါက်နေအောင်စီးလေးရှိရဲ့ဖနက်တတန်းတလျှောက်တဲချိုးလက်တက်တာလဲအခါကဖနက်နဲ့တဲချိုးကတယောင်စီတခါတလေအဲ့ဒီတဲချိုးကိုနှမျောလို့တွေ့ချိမ့်နဲ့ချိတ်စီးရဲ့တန်ချိုးနဲ့ခက်စီးရဲ့ကိုပရက်ဖနက်ဟောင်းကိုမြင်တဲ့လူတိုင်းဟာစုတ်သက်ကြရဲ့ပရက်ဖနက်ကလည်းသူ့ကက်ဆက်လိုအိမ်တော်ပစ္စည်းနဲ့တူပါရဲ့ကွာဘဝမှာငါမဖြစ်ချင်ဆုံးကပရက်ဖနက်ဒေါ်စိန်ရင်အိမ်ကတောက်ရီ哦ဥကြောက်ခဲဝတ်တဲ့တိုက်ပုံကိုကျက်အိမ်ကခွေးပဲကိုပရက်ကဒီစကားကြားရင်အင်မတန်စိတ်ဆိုးတယ်သူ့ဖနက်ကပါပြီးဖနောက်နေရာကပေါက်နေတာလဲဟုတ်ပါရဲ့ဒေါ်စိန်ရင်အိမ်မှာတည်ထားတဲ့တောက်ရီ哦ကရင်းညှိလိုက်ပြီးအိုးသားမပေါ်တော့တာလဲမှန်ပါရဲ့ဥကြောက်ခဲဝတ်နေကြတိုက်ပုံကလက်ဖက်တွေရည်နေတာအိတ်တွေပြဲဆုံနေတာကလည်းလူတော်မြင်မကောင်းတော့တာလဲဟုတ်ပါရဲ့ကိုကျက်အိမ်ကခွေးကအပေါ်ရန်အရေကုန်နေကွာနေလို့အကြီးဟာစိုးရုံမကဝဲညီစော်ကလည်းထောင်းထောင်းခါတာလဲမှန်ပါရဲ့ဒါပေမဲ့အဲ့ဒီလိုနှိုင်းတာမျိုးကြမခံခြင်းဘူးထဆဲခြင်းဆဲတော့တာအောင်မငါဖက်နှက်များလာပြီးရန်ရှာလို့ကွာငါဖက်နှက်ပါလို့မကလို့ပေါက်ပေါက်မင်းတို့ကြီးတော်တွေသာပါးဒီထက်ပါပြီးအလဲကမပေါက်စေနဲ့ကိုပရက်ကတချင်းနားထောင်တာဝါသနာပါတယ်လို့သူ့ပါဆက်ကလည်းနားရရင်မရှိဘူးတချင်းတပုတ်ပုတ်ညီးနေတာကြီးပဲစိုင်းတီးလုံးကိုပါဆက်နဲ့တကြီးကြီးတီးနေတာလည်းရှိရဲ့တခါတခါကက်ဆက်ပြဆက်ကိုပါဆက်နဲ့ခင်းနေတာလည်းအဟုတ်ကိုပရက်ကနေ့လယ်နေကင်းလူပါရင်နောက်ပိုင်းစက်ထုပ်တွေပြင်းပြီးရှေးမင်းသားကြီးတွေရဲ့အဆိုးအငိုတွေကိုအကြသာခံနားထောင်နေတဲ့သေးရဲ့မင်းသားကြီးတွေနဲ့ရောပြီးငိုချင်းတွေချခြင်းချနေရလေအဖေကကိုပရက်အိမ်ရောက်လာရင်မြောက်ပေးပြီးချင်းနှတုံးသုံးတုံးပေါက်ပေးခဲ့စမ်းကွာလို့ခိုင်းတတ်တယ်ပရက်မင်းငငယ်က
สะเทียมยามเมตากะแค่บุยอลางะตุยาพาจีเพ่นเมงโหจินจาอ่อเมนติญสุยมันแซ่มาเมนางโหราตรียาเรเมนซะไม่ได้บาลากว่าถ้าမျိုးဆိုရင်ကိုပိရက်ကအုတ်ရှင်တီလောက်ရှိရဲ့မျက်နာလေးဆိုတာဝင်းသွားတတ်တယ်။ခက်တာကမင်းအနာဝိုင်းနေတဲ့ကောင်တွေကအမှုပညာနားမလဲတော့တန်ဖိုးမတိကြဘူး။နေပါအောင်မင်းဆိုနေတာငိုချင်းကပါတယ်။ကိုပိရက်ကလည်းရှားထားတာချက်ချင်းထဆိုတာပဲ။နေအောင်တော့ပြေလုံးကြော်မာယာမိုက်ကိုလာအာဟာငါရိုက်ရင်နာပါလေ။ဒံယာအမြအာဟာတုတ်ကလောက်တောင်မြုပ်ပေါအောင်ဖို့ချွေရန်လို့ဟုတ်ပြေပြန်စို့အတင်းလာဖြင့်မလာချင်းငါလေးနဲ့กินရအောင်အမေမင်းရှင့်กว่าလို့သွားအာဟာဒါမျိုးဆိုအဖေကမရေဘူးကောင်းကကြီးလားกว่าဆိုတဲ့မျက်နှာခံထားရတဲ့အဖေကအဲ့လိုမျက်နှာခံထားရင်ကျမတို့ကမနေနိုင်ကြဘူးပွဲရာသွားရကြတယ်အမှန်ကကိုပိရက်ကဇတ်ထုတ်တွေဝါသနာပါရာရောမန္တလေးတဝိုက်ဇက်ကရဲဆိုတဲ့နေရာရင်းမှန်တမျှရောက်အောင်သွားပြီးကြည့်တတ်တာရောအတန်ချဲဆက်ထောင်းလူတွေကအငှားခေါ်ရင်လိုက်ဖွင့်တာတွေရောဆိုတော့နောက်ပိုင်းဆက်တွေကမင်းသားငိုချင်းတွေရကျင်တိုင်းရနေရပါအဖေကမင်းဇက်ထဲလိုက်ဘူးသလားကွာဆိုလိုက်တော့ဦးမျိုးသွားရကထင်းတုံးပေါက်လိုက်ငိုချင်းတစ်ပုတ်ချလိုက်လုံနေတော့တာပါအဖေကလက်ဖက်ရည်ဝတ်တိုက်ရင်မရည်စရည်တောက်တယ်လက်ဖက်ရည်တောက်ရလို့ကတော့ခမင်းမစားဘူးဆိုတဲ့အထဲကကိုမင်းအရေးချင်းနေမြကွာဘာပြုလို့ဇက်ထဲကထွက်လာတော့ဂျပန်ရဲ့ဇက်ထောင်နဲ့ကျုံနဲ့ပြားဆက်မင်းသမီးကိုပြိုင်ပိုးတော့ကောင်မလေးကကျုပ်လိုလူအလိုကြိုက်တယ်ဇက်ထောင်ကငွေရှိတော့ဟိုဘက်ပါတာပေါ့ဘာကြီးရကျုပ်လဲအသွေးကွဲတာအဖက်တင်တာပါလုံဆန်းမအောင်กว่าအသေးကွဲငိုချင်းတစ်ပုတ်လောက်မဆာနာမညာတဲ့ကျုံမရတာနေမောင်းရင်ဘက်ကွဲအောင်အမေမင်းဇက်ထောင်နဲ့တွဲရက်လေညာအာဟာအဖေကတော့စိတ်မကောင်းတဲ့ပုံလုပ်နေသေးရလေ။နောက်တော့မနေနိုင်လို့ရေရော။အဖေရဲ့တော့ကိုပရက်ကလည်းလိုက်ရေတယ်။နှစ်ယောက်သားအားရပါရရေနေကြတော့အမေကမင်းတို့ဟာကကွယ်။အသေးကွဲငိုချင်းလဲဆိုသေးရဲ့ဘက်နေရေကြတာတော့ဆိုတော့အဖေကငငယ်ကတော့သူခမငယ်စိတ်နဲ့ငိုချင်းမှာပေါ့ဟာ။ပေါ့ချိန်မနဲ့ညမှာတော့ပြားဆက်မင်းသမီးဆိုတာဘာမှမဟုတ်တော့ပဲပဲ။ဟုတ်တယ်မဟုတ်ဘူးလား။အဆက်ပေါ်ပါကြီးရပေါ်ထေးကကျုပ်တို့ရွာမှာကိုနိုင်ကိုင်ဥစ္စာကိုပရက်ကမျက်နှာကန်နဲ့စကားကြားတဲ့အပေါ်မှာအတီပြောနေလို့ကျမတို့မှာရဲလိုက်ရတာအဖေကကိုပရက်ကိုစစ်စာရဲမင်းတို့ရွာတွေကလူမိုက်တွေထွက်ဆိုกว่าဂျပန်ရပါကြီးနဲ့ကျုပ်တို့ရွာကမိုက်တလာမမေးနဲ့၃ယောက်၁ယောက်လောက်များအခုထိကျုပ်ကမမှုဘူးရဲ့ချင်းများတော့လေချင်းသမားကောင်းအင်မတန်ထွက်တာဘာကြီးတည်တာပေါ့အဖေကအဲ့ဒါလို့ဆိုရုံစီသေးရွာချင်းပွဲမှာသူကိုယ်တိုင်နှစ်ထက်ချေပြားအခါ20ခက်ပြားလို့တစိုက်ရဘူးတယ်ဖြစ်ပြန်ရောအဖေရောအမေရောကျမတို့မောင်နှမတွေပါကိုပရက်ကိုရောမပေါ်သေးကိုပါအင်မတန်ချစ်ခင်ကြတယ်သဘောတကားရကောင်းကြသလားအင်မတန်ပေါပေါပပရှိကြတာရောရိုးကြတာရောကြောင့်ပါမပေါ်သေးကအလုပ်တွေစဲစဲလောက်တလောက်ကိုပရက်ကလည်းမခိုပါဘူးမနေ့စောစောလေးနာရီလောက်ဈေးကြိုပဲကွန်ပျက်စီထဝဲတာကအစထုံးဖောက်တာကွန်ရက်စီတာစိုင်ပဝန်းကျင်လှဲတာကျင်းတာစိုင်ခင်းတာအကုန်လုပ်တာပဲနဘောထေးကလည်းမနေ့စောစောသမီးဟင်ထားဆက်ပြီးစိုင်မှာတလဲထိုင်နေကိုပရက်ကအိမ်ပြန်မနေ့ခင်းစာစားပြီးတာနဲ့စိုင်ပြန်ဝင်ကိုပရက်ပြန်ရောက်ပြီးဆိုတာနဲ့နဘောထေးကငွေရပေါက်လက်နှံသမျှအကုန်လိုက်လုပ်တယ်ဇက်ွက်တဲ့ခလေးကောင်းရိတ်တာနက်အောင်သီးလဲတာကရော့ဝဲပြင်တာအနှိတ်လိုက်တာအဝက်လျှော်ရာကအစအလူမင်္ဂလာဆောင်အိုးကြီးချက်တာအထိအကုန်ပါလေးရှိရဲ့ကွန်းဆိုင်ကလည်းတရော့ကိုရောင်းရတဲ့ဇက်ွက်တဲ့ကွန်းရဆိုင်ကလည်းပါရှားသေးတာပါမှာပေါ့ဒီကြားတဲ့နှစ်ပေါ်ထေးကမနေ့ကကိုတောင်မုန်တီတုံးဆိုင်ကလေးကျမတို့အိမ်ရှိကပတောက်ပင်အောက်မှာလာခွင့်သေးတာပါနေ့လေပဲကြတော့အုံပေါင်းတောင်ကူတောင်လှုပ်လိုက်သေးမက်ပေါ်သေးမှာလက်ဆယ်ချောင်းလက်စော့ဆယ်ခွင်းဖြစ်လာပြီကိုပိရက်ကတော့နာယီပြူပြူကြီးနဲ့နှစ်ကလေးရလာတော့သမီးလေးယောက်အဖက်တင်ကြပြီဒီသမီးမိန်းကလေးလေးယောက်စက်တိုင်မွေးတော့မက်ပေါ်သေးကိုအဖေကရှင်မွေးလုံးခေါ်တော့တာပါသမီးလေးယောက်မွေးတော့ကိုပိရက်က
กษตรแปลงหนึ่งเลยซาบูนาวาซีเรนเมรีเน่แค่สั่นสั่นเมร์อาจีมาก้าเคนเวอูเวร์เด้ทุติยาตมีก้าเคนซังอูเมร์เด้ตติยาตมีก้าเคนโมอูจุยเด้สรุปตมีจาร์โรนุยโมซังเคนเด้แม่โลดาแม่ราบาดีนเมรีไปท่าตะโกเย่โลเพย์โกเปย์ก้าก็ไม่เอมาปอเทก้าบ้าเพย์ตมีประตูเป็นแนมีมาขอจ่าบ้ากูมวยเย็นแนมีกางเปย์อะไรสบีเมจ่าราชีราบ้าถ้าแกขอรอเผาแผ่นมาเลยสี่อาทิตย์เลยจุดพลาวเนี่ยคุ้มไว้สูงเด็กคลีเอเซียนเปียนไลบีจะสนุกขอจ่ายากาเตรียมตัวไลด้าแนมีเย็นหนาวเปียกจ่ายาบีเสกวัดเทอลูคันลาโลลุงเวทเย็นอุปยี่ดอกปอเทเนี่ยตมีมีอาทิตย์จ่าเลยมาเบาแผ่นมาแม่จีอาดีมาจะพลาวมาคุมวิสุกดูมีตาสุกาเลยลุนแน่ตาดูในแบนสุอัลูรองเวนายาจะบาขมยาโลออราตาจีอเพก้าทากูจ้ารอโกเปียโกอัลูเวเทอารอกลิ้งหรือในเมียนเปมาปองาดูยาลูเบียงโกเปียก้าในเมียนนี่มันไม่มีอุปาจียะอุดูตรงมาเวไม่มีรอเลยเพกังมาเป็นในเมียนตรีมียาโลราเดลีเมย์ก็ตมีอาจีเนี่ยเจ้าแอดดอกก็เจ้าเสียจีกูเสียงไปรออเลวขอเรนเมรีเบไปเดเรเสียจีก็มวยเสียงเนี่ยได้ดอกมาเนเมย์หนุ่ยเปียบอลาเดเรมาบอเทอเพกูเบราโอเยียดีเรพาจีหนุ่ยเนคลีรีเนเมย์ยังมาขอวุ่นบูขอยังคลีรีก็พยาจายอบ้าเป็นมาโรจีอาดีโรจะพลังโรคุ้มไม่สู้ตัวพ่อมาทั้งดาวมีจะมาจากไหนเดี๋ยวเลยเลยจะเป็นอุกทุกสังทารีกูเปียนเน่ป้าเหมือนจีทอดอเป็นเด็ดแม่ปอทีรุ่นเลมียาช่วยดังพวกกุญแจสังทางมาวิสุกเรกาสีบัวชาไลจาระแต่มีเลี้ยวดังสกัดปีน่าจะเวสีจาบาวิสีบัวเล่พิจาบาเออลูกแม่ตัญญาจงจงโยโย่ลูกจาระเล่แม่บาเอลิมยานี่เอาสโลงโยคลีเลียวปาเพรองกามาเปียงเปียงยาวๆมาชีจาวูกูไปยังก้าอินีมาวัดตะลูแม่บอเทก้าเล่ตะแบตะคาอันไหนไหนเล่เรอเวซานีบาเวกูไปยังก้าอโปซีวายเย่เย่ลูและเต้าคงทางทาเร่จุยคงทางทาเร่ตะคาตะเล่ตุสังชิจะวายดาวชีไลตีพ่อเดรีก้ารอช่วยดังพวกกูอย่าใจก้ากงตะเท่าสีข้าบงจาเรเทปีเตยาปีเตยาทวาไลจ่ากงเยรีไอ้แซ่ลิ้มยันนาโกพวงกันเนทวีไลจ่าเนช่วยดังพวกกงอย่าใจแบบเลมากงตะเรกว่าเดซูรามีมะกางมูดีจาเรจุยตะมามยาท่องแซ่ผัสสะกออจาราชีดีเพี้ยซั่นกว่าเพี้ยไลซั่นกว่าจุยพ่นเนปะเล่จ่าอองผัสสะกขอจาราบาดีโลเรมยาลารอกั่นละเยเอ็งกะอมีหล่ายเอ็งกะจารอไม่แค่ไหนดอกอูเทมาเย่ขนาดขนาดท่าปวดเดปวดเล็บปวดดองขนาดบาเวจารออันนี้หลายเองค่ะตุเอ็นเชทบีเทียจ่าจะเฮ่เทียจ่าจะเฮ่โลออยอน้าวสะเดรสามีนาการอไม่พอเทเน่เสียงเพี้ยตาบาเวจุยไว้และทางคงไว้ก็ไอ้เดโลยังเพี้ยจารองขนาดน่ารักเฉยพี่เย่เอชูเอชูเปลี่ยนซาจาราบาอันนี้หลายเองค่ะแต่ยัดดอกอันเพี้ยสียาวหลายโกมาวิวตอพิวเรตตังโบกาพิจารณาตังโบบากอเจ้ามาไอ้กางเจมไอ้ยาสาวกางเจมสายาจายเจ้ากะคนนั้นเส้นใต้ตัวมาเนาะอ๋อเป็นไงร้องมาหลายเย่ตังโบเจ้ากะเลยมาพิวยาวาลาบีอาขมยานเนสายาลูจีเนี่ยพิวบายอละจะแต่ลิมยาเจ้าเลยขอพิวบ่าวเมอะกูกะเป็นไงพี่เนื้อร้องพาลูจีมามาพิวเจ้ามีเนเนยยามาลูมันเนพันกระวยตะเวทโทปีดีนโนกูมังชายามาอีเมดีนโนทุกข์ไม่อยากตอเปียวโยบยาตุซีวาโกซีวาไม่จังก็ไม่ซีอ่ะไม่หลอกก็ไม่หลอกบาเนียจုပ်เปียวบ่าวเมอเผีกอมีหล่ายเปียนเนาะแม่ปอเทโรลิเมียโกขอไกเนโกปิยะก็ไม่ชิวแม่ปอเทตะหยอกเททำไมยินซาจีเนี่ยหยอกละเรยินแบกจีฤโกละตะแฟกจีต้นโลအဖေစားဖို့စက်ကူကရောနဲ့ထုတ်လာတဲ့ကွန်းတောက်ကလေးလေးပါရဲ့ပေါ်ထေမညင်းတို့ကွန်းရဆိုင်ကညစ်တတူဝပလောရိုက်နေဆိုကိုစီပွားလုပ်တဲ့အခါဘေးဘီကိုမထိခိုက်စေနဲ့လေငါတူမရဲ့မတ်လိုက်ရင်ကညီတို့လွန်လာလို့ကရော့ပွဲထိုးမလို့တဲ့လာပြောတယ်ဘာကရော့ပွဲလဲပါကြီးအပြောရက်ပေါင်ဗျာညင်းတို့ကိုခုနှစ်ဆင်တိုက်မယ်ပြောတာပဲခုနှစ်ဆင်တိုက်မယ်ဆိုတာဘာပြောတာရောပါကြီးရဲ့
ไม่เบื่อแล้วปองเปียนี่น้องกูที่ไก่อ๋องลงแม่ตบอเทมาเยแอมมาอเมยหล่ายิงกูลูจี้หมูตีแขนนี่ล่ะบาจีตูก็80เซนต่ายยิงจอกก็14เซนต่ายยองบ่อเมยหล่ายิงก็ซอกะนี่จอกก็ซอกะเนบดูก็ต๋งหญ่นซ้าไหนมะเลยบาจีส่องตาจิอะโลนี่น้องก็ต๋งหญ่นหนองตะซ้าไหนจายอล่ะบาจีโบต๋งหญ่นตะกะหลอกอยู่แก่ฉะซันติ่เมี่ยนอ๋องเนจ้ามาบ่อมะหล่ายิงก็มะลွန်บูนี่น้องลွန်นาเนมาซินเจมาบ่อเอနောက်တစ်နေ့မှာတော့အမေလှရင်ကသူ့အိမ်ရှိကလထိုင်ဟောင်းတစ်လုံးချပြီးကရော့ဝဲတစ်ဝဲပြူပြူကြီးတင်လိုက်လို့အမေလှရင်အိမ်ကကရော့ဝဲရောက်လာတော့မပေါ်သေးကလည်းသူ့ကိုရဆိုင်ပြီးမှခုံနှင်းစီချပြီးကရော့ဝဲနှစ်ပွဲဖြီးဖြီးကြီးတင်လို့ဘယ်နဲ့ဘယ်ဒီဝါကိုတင်ကြမှန်းမသိပေမဲ့ကရော့ဝဲသုံးပွဲကတော့လမ်းဘေးမှာချင်းချင်းကြီးကြားတော့ကရော့ဝဲသုံးပွဲသာ6ကုန်နဲ့မပေါ်သေးနဲ့အမေလှရင်တို့တိုက်ပွဲကတဲ့နေမှမနေပါဘူးလက်တော့ခုံကတကြောက်ကြောက်ကျွေးခုံကတဖြောက်ဖြောက်ပါပဲအမေလှရင်ကကရော့ပွဲနဲ့တိုက်တော့လဲမနိုင်တော့အိမ်ရှိထွက်ပြီးမယုံသီးညော်တိုက်တော့တာပါမယုံညော်ဆိုတော့ကျွေးသမားတွေလက်တော့ခုံသမားတွေမကန်နိုင်ကြဘူးပြေးကြရောဒါပေမဲ့ဒီတိုက်ဆက်ကလည်းကြကြမကန်ပါဘူးအမေလှရင်ကိုယ်တိုင်သူ့ညော်နဲ့သူရင်ကျက်လာလို့စေးတောင်ကိုရသေးတဲ့ဒီလိုဆိုတော့ကြွေဝိုင်းကြက်ဝိုင်းလက်တော့ခုံဝိုင်းကတစတစပြန်ပေါ်လာပြန်ရောအမေလှရင်ကတိုက်ဆက်ပြောင်းပြန်နေဘဲကဘဲကမောင်းတလုံးငါးပြီးအိမ်ဝချိတ်ကလေးရဲ့ကွန်ရဆိုင်ကဆူရင်ဘူးရင်သူကမောင်းကြီးတူတူထထထုတ်တဲ့ဒါသူ့ကိုရေမှန်းသီးတော့မပေါ်သေးကလည်းကြီးစီတလုံးဓမာယုံကငါးပြီးတတိန်တိန်ထုတ်တယ်ကြီးစီတန်နဲ့မောင်းတန်တလှည့်စီထုတ်နေကြတော့ရက်ကွက်ကမခံနိုင်ပြန်လို့ကြီးစီလဲတော့မောင်းလဲတော့လောက်ကြရတယ်ဒီပြဿနာကဆက်ပြီးကြီးထွားမလာနိုင်တော့ပါဘူးအမေလှရင်အိမ်ကလမ်းမပေါ်ရောက်နေလို့နောက်ကိုလေးပေလောက်ဆုပ်ပြရတယ်လို့လမ်းသွဲအဝမှာဆောက်ထားတဲ့မတ်ပေါ်ထေးကွန်ရဆိုင်လဲလမ်းသွဲချက်တာနဲ့မလွတ်လို့ဖယ်ပေးရမယ့်အခြေအနေစိုက်လာခဲ့တယ်လမ်းတွေချက်လမ်းတွေဖြောက်ထုံးတွေတုတ်ရတဲ့တစ်ခက်မှာကြီးစီနဲ့မောင်းရံမဖြစ်အားတော့ဘူးဆိုပါဆိုရဲ့အမေလှရင်ကသူ့အိမ်ကောက်ကလေးနောက်ဆုပ်ပေးလိုက်ရတာပြဿနာမရှိပေသည့်တောင်ဖို့ဖြိုးပြီးနေရာယူထားတဲ့ရွှေတောင်ဖို့ကွန်ရဆိုင်ဖဲပေးရတာမှာတော့ပြဿနာရှိပြီလမ်းချက်အလံစိမ့်တွေလာဆိုင်တဲ့တရက်မပေါ်သေးတရက်အဖေစီပြေးလာတယ်မိရေရေလဲကြလို့ဘာကြီးညိုကဲပါအောင်ကျုပ်တို့ဆိုင်ကလေးအလံစိမ့်ရောက်လာလို့ဖဲပေးရမတဲ့ဒီတခါကတော့ကျိုးနေပါပြီဘာကြီးရဲ့ဟာဘသူမှမဟုတ်ဘူးအမေလှရင်လောက်တာကျုပ်တည်ရဲ့ဟဲ့သူ့အိမ်ကောက်ကလေးတောင်ခမရမုတ်ဆိုးမဆုပ်ပေးရတာကောပေါ်သေးမရဲ့ဤကလင်းနဲ့သားနဲ့ခိုးခမရပိုဒုက္ခရောက်တော့မပေါ်လူကြီးသူမကိုမဟုတ်တာမပြောမိစေနဲ့ငရဲကြီးတဲ့တရက်ကွက်လုံးအလံဆိုင်လာဆိုင်ခံရလို့နောက်ဆုပ်ပေးရတာကတက်တက်ကျုပ်ဆိုင်အောက်အဖွားကြီးကိုယ်တိုင်တပိတ်ကွဲအေးမြုပ်တာကတက်တက်မြင်တဲ့လူကအဆမချပြောတာတော့ကင်ဘာအင်းနေတော့ချာချာပြုတ်ပြီဘာအင်းဆိုလားတကယ်တော့လမ်းနေချဲ့တော့မလွတ်သူတွေကမလွတ်တယ်လို့ဆိုပြရတယ်လမ်းမကဖဲဆင်းတဲ့လမ်းသွယ်ကလေးတွေလည်းမလွတ်ပါဘူးကိုပည့်ရဲ့မပေါ်သေးတို့ရဲ့ရွှေတံပိုးလည်းမလွတ်တော့ဘူးဆိုင်ကိုယောက်ျားသား၄၅၀ယောက်နဲ့အလုံးလိုက်မရွှေ့ကြပေမဲ့ဒဲအင်းရှင်ကမှသူတို့ကိုလက်မခံဘူးဒီတော့အဖေကပဲမနေ့ကမပေါ်သေးအတော်ရောက်နဲ့ကျမတို့အင်းရှင်ကိုကွန်ရဆန်ရောက်လာတယ်ပြောပါတော့အဖေကလူတယုံယုံတော့အဖြစ်မခံဘူး။ကိုရကလွဲလို့တခြားလူအောင်မဲ့ကိစ္စတွေခွင့်မပြုဘူး။ကိုရဆိုင်ရှိခုံတန်းမချရဘူး။ခုံတန်းချရင်လူစုမိလို့ပါ။ကိုရဝဲကြီးတက်တက်ဆိုတော့ဝဲပြီးပြန်ကြရုံပေါ့။ဒီလိုဆိုတော့မပေါ်တီဘာမှမပြောဘူး။ကိုပိရက်ကကြာတော့ပြင်းလာပုံရတယ်။ဆိုင်ကိုညာကြီးတကောင်မရွှေ့သွားလိုက်တာမနဲ့လဲတော့မျက်စောင်းတာရုပ်ထဲရောက်ကြရောမြေဆောင်တာယုတ်ထိတ်မှာတော့လွလွလက်လက်အော်နိုင်စူနိုင်ဆဲနိုင်ကြတာကိုမြေဆောင်ရောက်ကြပြီမဲ့လင်မယားမြောက်စလုံးကျမတို့အိမ်ကိုအသွားအလာတော့မပြတ်ကြပါဘူးအရင်အားကြသလိုခိုင်းလိုပဲလာလုပေးကြပါရဲ့ဒါပေမဲ့ကျမတို့အိမ်နဲ့ဝေးသွားပြီဆိုတော့တော်ရုံကိစ္စမကြရတော့ဘူးကြားတော့အလာအသွားလဲကျဲကြပါပြီငါကိုပရင်နဲ့မပေါ်သေးလို့လင်မယားအကြောင်းရဲ့လို့အခုကျမရေးတဲ့အထိထူးဆန်းတာမပါသေးဘူး။ရေမယားနှစ်ယောက်၊ကွန်ယောက်နဲ့တမအာဇီဝလောက်ကင်စားလို့ရတာလို့စားတယ်။
ชวยจ้างเวจากลีเนี่ยนี่นายจ่าเลยใส่ยิงกองจ่าเลยคุณยี่เสียสิโรคุณยี่เลยตะคาตะคาเลี้ยงเมียเหนียวสโลอุดูดูนายนาก็เลวลูกแต่พ่อมันอ๋อกองจ่าเอ๋ยลิงก็นายกวยปอลูกเมียกูเอาแต่ขางเอาตะลูเมียก็นายกวยปอเบียนอ๋อลิงกูยาเสียไม่ใช่อย่างเบ้อราหรี่รอเลยลิงเมียตะบ่าวสีจ่าราปอเลยကိုပိရက်ကအဝေးမှာနေတဲ့သူ့မအေအိုကိုလူကြုံနဲ့ပတ်စံပေးနေတဲ့အကြောင်းဘဲမိမကိုတော့ခေါင်းပန်နဲ့ကလက်ဝယ်ပေးတဲ့အကြောင်းအရက်ကလေးစွတ်ကဲစွတ်ကဲတောက်ဆင်လာတဲ့အကြောင်းရွှေလွတ်စွတ်တခွင်းပြောက်တာကိုပိရက်ကိုတန်တရားရှိတဲ့အကြောင်းမပေါ်သေးကအဖေကိုနှိပ်ပေးရင်လာတိုင်တတ်တယ်လို့ကိုပိရက်ကလည်းဆဆွဲချက်အမျိုးမျိုးနဲ့လာလာတိုင်တတ်တယ်တိတ်အရေးကြီးတာတော့မဟုတ်ပါဘူးလင်မယားချင်းဖျောင်းနေရတဲ့ဘဝကတဆင့်တလာကမှခရောက်ကဆဖြစ်လာတာတွေရှိလာလေတော့မပေါ်သေးကအမေလှရင်အင်းချလို့သာဒီလိုဖြစ်ရတယ်လို့တရေသေးဆွေးနေပုံလေးရပါရဲ့အဓိကကတော့အကျိုးပေးတဲ့နေရာကဖယ်ပေးရတာကိုမခံကျင်တာပါဒီလိုနဲ့ကျမတို့နဲ့တွေ့တဲ့အခါတွေ့မတွေ့တဲ့အခါမတွေ့နဲ့အဖြေးဖြေးဝေးသွားလိုက်တာသူတို့လင်မယားတာရိုးချေကနေဟိုရွှေ့တီရွှေ့ရွှေ့နေကြရတယ်လို့ကြားရတာကလွဲရင်မဆုံးပြတော့တလို့ရှိလာတယ်ပြောပါတော့တချို့ကသူတို့လင်မယားဒီနာတဝိုက်မှာမရှိကြတော့ဘဲလက်ရွေးရွာဘက်မှာလို့လို့တချို့ကနေပူရွာဘက်မှာလို့လို့ပြောကြပြီးမယ်မတည်ကြပါဘူးနှစ်ချီကြပြီးမှတရက်တော့မနဲ့စောစောလက်ဖက်ရည်တစ်ထုပ်ဤစာကွေးနှစ်ချောင်းနဲ့မပေါ်သေးကျမတို့အိမ်ဝရောက်လာတယ်အဖေနဲ့အမေကိုလက်သက်ရေမုံဖို့ရင်ကုတို့လာယူရတဲ့မတွေ့ရတာလဲကြာလို့တဲ့အဖေကပေါ့ထေးမှညီတို့ဘဲပြုတ်သွားကြတာတော့ဆိုတော့ချမ်းသာရထုံးကုန်းဘက်မှာတဲ့ရွှေတောင်ဖို့ကိုရဆိုင်ကတော့ဖွင့်တော့ညာဘက်စိတ်လိတ်အငှားလိတ်မနဲ့ခင်တမီးအကြီးမကိုကိုရဆိုင်တွဲပြီးလောက်ကလငင်းရတဲ့တဲရွေးဆန်ရွေးလိုက်ချင်တော့လဲလိုက်တယ်ဟိုကောင်ဂျပန်ပြည်ကောဟဲ့ဘာကြီးညိုတူပြန်ရောက်လာပြီမောင်မင်းကြီးသားကချို့တို့သားအမိတွေကိုမပြောမစိုးပြစ်သွားလိုက်တာသုံးနှစ်တင်းတင်းကြာတယ်ဘယ်သွားမှန်းလဲမသိအကျိုးအကြောင်းလဲစားတဲ့ကြောင်ပြေတဲ့ကြောင်မလားရုပ်တရက်ပြောက်သွားတာကောဘာကြီးရဲ့ကျုပ်ကတော့ကနဦးတော့မရေငယ်ယူပြေးတယ်မှတ်တာပေါ့အဝတ်တထဲကိုတစ်ခုနဲ့ပြောက်သွားတာဆိုတော့လူပဲလှုပ်လေသလားအဖမ်းမဲခံရလေသလားတစ်နှစ်ကနှစ်နှစ်ပြန်မလာတော့ကျုပ်ကမဖြစ်ချေဘူးဆိုပြီးစွန့်တော့တယ်ဒီအတွက်တော့မပူပါဘူးนี่ไม่ใช่หรอเลยป้อที่มาซ้อช่วยไม่ใช่ป่าวตะมี้เล็กๆเนี่ยดีโลลงซ้าနေတာပဲนี่อย่างจ้าก็เดทัวร์ล่ะเร่ร้องสะแท้ปาทัวร์ล่ะเร่อ้าวเม็ดสิ่งสะแท้เลยบาจี้โหพยาป่วยตองตะเนี่ยง้าไล่ตีด่าก่ออะตันเช่เซ่มีเสร็จไก่เลาะยะเมไล่มะล่ะสู่รอไล่ไม่ป๊าสู่บีปาทัวร์ล่ะเร่สะแท้เปียวโลเร่ไอ้อาจารย์จ้ายินลาขอมาสู่ลูกจ๊อดโตเนี่ยอเสอเถไม่ลุกตาเร่အလိုဘက်နယ်ကောင်တော့အခုကဘလို့ပြန်လာတာတော့အခုကဖျားပြီးပြန်လာတာလေလူကငိုပူသေးသေးကအိမ်ညံရောက်လာတော့အိမ်မြောင်လောက်ရှိတော့တယ်လူကလည်းရဲလိုက်ငိုလိုက်နဲ့ပါပါကြီးရဲ့ပြောကဆရာနဲ့ပြန်ရအောင်မှာပါအဲ့လာပါပဲလက်ဖက်ရည်တစ်ထုပ်ဤကြွေးနှစ်ချောင်းနဲ့လာကြော့ပြီးကလေးကမပေါ်ထီးပြောက်သွားလိုက်တာနှစ်တွေသားကြာရော့စမားတို့လည်းအရွယ်ရောက်ရက်ွက်ကလည်းဟိုတုန်းကလိုမဟုတ်တော့ပဲဒီနေ့တခြားစူပွက်လာလိုက်တာတလန်းလုံးနေညမရွေးအော်အော်ကြက်ကြက်ငကိုလူဟောင်းတွေလည်းကြောင်းတဲ့လူကပြောင်းရောင်းတဲ့လူကရောင်းနဲ့မရှိကြတော့တလို့ပဲလူသက်တွေတပွဲပွဲရောက်လာကြရာကအင်မတန်စီကားတဲ့ရက်ွက်ကြီးဖြစ်ရပြီလမ်းထဲမှာခိုးရဆိုင်ဆိုတာနှစ်အိမ်သားတစ်ဆိုင်ဆိုသလိုပွားစားတက်လို့တခါတခါကုန်းကလေးမြုံတက်တဲ့အဖေကရောင်းဘယ်ကုန်းရဘလို့ကောင်းကောင်းမတ်တူဂျပန်ပိရက်ကွန်ကအချိုးပြေတကွာလို့သတိတရပြောရစားပါရဲ့အမေကတော့လူတွေတောင်းဘယ်ယောက်ျားမှမသိပဲနဲ့ကွန်းတော့မမျော်နဲ့တော့တဲ့တရက်ကျမចောင်းသွားကနီးလူတယောက်အိမ်ဘဝမှာအထုပ်ကလေးတစ်ထုပ်နဲ့ရက်နေလို့ကြည်လိုက်တော့အဖေမျော်နေတဲ့ကိုပိရက်ရဲ့အမေနဲ့အဖေကိုမနလေးမြင်းစီနှစ်ထုပ်ကင်လိုက်လို့လူကတော့ငကိုထက်ကျုံတီသွားလိုက်တာအင်းကြီးဝတ်မထားပေမဲ့အခုံးပေါ်မှာတော့တင်ထားရဲ့ဂျပန်ဆောင်အုတ်ထုပ်ကလည်းနရွက်နှစ်ဖက်ပေါ်ဖက်လက်ကြီးကြားလျက်ပါပဲမင်းနှစ်ဝါသုံးဝါပြောက်သွားဆိုငါတို့ရဲ့ခက်တဲ့ကောင်ကွာကို့သားမယာမပြောမစိုးပြစ်မသွားရဘူးကွာပေါ်ထေးခမယာမင်းအတွက်စွန့်တော့ရအမျှဝေရနဲ့ပေါ်
พอเช้ามาก็เลยเปียกตัวเราต้องเนชิบอฮะเปียกตัวแม่ไม่ตีหรอกเดี๋ยวยังไงเมียปาตัวตาล้าหลุดไปตีเลยน่าจะไม่หอบบาบูบาจีฮะแม่มาเดี๋ยวคู่เองกูอยากต้องเนปเปียกตัวละอ่ะแซมบาลากว่าแม่เมียก็เปียกตัวเราได้หรอกพาจีดูมาเสวาตนาจีด่าพาจีตีด่าไปแต่ข้ารอเจ้าตัวก็คู่นี้เลยยากกว่าแม่ซัลลาก็รอซัดเทก็ทนินเจ็ดลูลูเร่โซลูพามาเบียวหนามาเบียวไล่ตัวละซัดเทต้องเนจาเร่ตะมีเล่กองเนจ้าพิ่งแพ่แพ่ม้อโลวาพาจีฮะเจ้าเล่ว่าเปลี่ยนเลยราบะเวกูไปยินเนมาบอเทโร่เนี่ยก็ซับเว่ยอิมแดนใจด่าอแมนเบถ้ากูจะมาเบียวมาตูรู้อาจารย์ปูปี่ส่งมาวะเอดีแค่ตัวก็จมารู้แมนเดลียกวดพยาบวยริมาเนี่ยสิสัจจีริเทเลชิจาเอแมนเดลีสองยาริมาสายแนบงเดนมาเซเกจาเรคกูสับวยจีเดนมิ้นสิงกูเม่พ่อยังเดียีนี่ยังกังลูจินตุริจีสุรอมิ้นสิงเม่พ่อเม่เนี่ยสุยปวยใจตุริสุราเล่าตามมาสินจาเราอูเม่พ่อเม่พยาอายงแขงจะเจ้ามาดูริปีโลองจีเคจีดูจ้าพี่จ้าออจ้าเฮจ้ากูจ้าเคจ้าสุรอทีดาวงโกลูมองแขมบีอยู่ชายาราမျိုးပါအဖေကဖះခောပကဥက္ကဋ္ဌပြီမဲ့ဒီကိစ္စမျိုးတော့အဖေလည်းမတတ်နိုင်ဘူးဒီတော့ယုံကြည်ရတဲ့ကိုပရစ်ကိုတာဝန်ပေးတာများတယ်ပရစ်လောင်များတော့မိမဥက္ကတက်ဖြီတာနဲ့ပြနေရတော့တာလေပြကမှပြရဟောကိုပရစ်ကလည်းပွဲလက်နက်တာဝန်ခံလို့ရလားတိတ်ခုံလောက်တာပါမပေါ်သေးကတော့ပွဲဆက်ခုံဆောက်ပါပြီဆိုကြဲကကိုရဆိုင်ကလေးပွဲခင်းဆက်ဖွင့်ပြီးနေပါပြီဇက်ကနှစ်ညကလေးရှိတော့နှစ်ညစလုံးကိုရဆိုင်တဲ့ကနေလင်မယားနှစ်ယောက်မိုးလင်းပွဲကြည့်တာပဲစောင်းတွင်ဇက်ပွဲရာဒီရောက်ရင်ကိုရခေါင်းလေးတစ်လုံးနဲ့ပွဲတကာလှယောင်းရတာကိုကသူတို့စီးပွားကိုလာကတဲ့ဇက်သူဇက်သားမင်းသားမင်းသမီးကစလို့ကားလေးဆွဲမိတို့မှန်တို့မကြမ်းသူတို့လင်မယားနဲ့ခင်ကြမင်းကြတာကြီးပဲဒီတော့ခင်မင်လက်စာလဲရှိဝါသနာလဲပါဆိုတော့ဇက်ထဲစုတ်ခနဲလိုက်သွားတယ်ဆိုတာစမ်းတယ်လို့မဆိုနိုင်ဘူးလင်းနဲ့ကလေးတွေပြက်ပြီးလိုက်သွားတဲ့မဘောထေကိုကိုပရစ်ကရောက်ရာအရက်ကပြန်လာလာခဲ့ပြန်မပေါင်းမရှိဘူးသူတို့ကလည်းဒီလိုပဲလိုက်သွားခဲ့တာမဟုတ်လားအခုတော့ဘာကြီးတို့ရက်ွက်ထဲပြန်ပြောင်းတော့မယ်ဘာကြီးချော်စိတ်ကကျုပ်တို့လင်းမရနဲ့အကျိုးပေးတယ်ရယ်ဆိုင်ကဘယ်နာကပ်ဖွင့်မှာတော့အမေလှရင်အိမ်ငှားနေစကူးတယ်။ကျုပ်တို့တောင်ဖို့နေရာကလေးနဲ့ကလျဲဆိုတော့ကျုပ်တို့ကိုအကျိုးပေးအောင်မှာပါ။အမေလှရင်ကလည်းခုနေခါအရွယ်ရလို့မထူနိုင်မထနိုင်ဆိုတော့ငှားမယ်ထင်ပါရဲ့။မလှရင်ကမင်းတို့ကစစ်ကလျားဖြစ်အောင်အေးမြုပ်ဆိုကွ။သူ့အိမ်သူတော့အေးမမြုပ်တော့ပါဘူးဘာကြီးရဲ့။ကိုပရစ်ပြန်သွားတော့အဖေကသူတို့လင်မယားအကြောင်းပြောပြနေသေးတာပါ။ဇပန်တို့ပေါ်ထီမာတို့လည်းခုထိဘဝမတည်မိကြချာသေးဘူးသူတို့ကိုငကိုတောင်ဖို့နေရာကလေးကအကျိုးပေးတယ်လို့ဆွဲလန်းနေကြတယ်အေးလေလူတွေကတောင်ဖို့မကြောက်နိုင်အေးမကြောက်နိုင်အစဉ်ပြေရာမှာဘောင်ပင်ခက်တယ်လို့ဖိတ်တဝဲစင်တဝဲနေကြရတဲ့ဘဝတွေကိုကွဲ6နောက်တော့ကျမလည်းဟိုအိုးကိုအိမ်နဲ့ဖြစ်ပြီးမန္တလေးမြို့တစ်ဘက်ကိုရောက်ကြလေတော့ကိုပရစ်မဘောထေရိုနဲ့မဆုံကြတော့ဘူးအဖေလဲဆုံးရှာပါပြီအမေပြောပုံတော့သူတို့လင်မယားအမေလှရင်နဲ့စက်ပြေငင်းရေးစာချုပ်ချုပ်ပြီးကျမတို့ရက်ွက်ထဲငှားနေကြသေးတယ်နောက်တော့ခိုးရဆိုင်နေများလို့ရက်ွက်ထဲကထင်တယ်လို့မရောရတာနဲ့တဲခွင်နဲ့ပွားဖွင့်ကြတယ်လင်မယားနှစ်ယောက်သုံးနှစ်စီလောက်ကွဲကြပြီးပြန်ဆုံးတော့ကလေးသုံးယောက်ထပ်မွေးကြတယ်ဇက်လိုပြောရင်ရှေ့ပိုင်းမွေးက၄ယောက် half time baby မှမွေးတာ၃ယောက်ပေါ့ဆိုလို့အမေစကားကိုကျမပြောမိသေးတယ် half time ဆိုတာကဇက်ကတဲ့အခါညလင်အလက်ချိန်ပြတာကိုပြောတာပါတဲခွေးနဲ့အမေတို့ရက်ွက်ဆိုတာတကယ်တော့တာယိုးတလန်းစာချတာပါတခုတော့ရှိတာပေါ့လေလူတိုင်းကအချိန်ရှိသရွေ့ကျင်းရက်ရှားပြီးစားနေကြရတော့တယောက်တယောက်ခိုးရုံးကလိုမကူလူပြစ်ကြတော့လားလဲအပြစ်မဆိုသားဘူးပေါ့တခါတော့အမေအိမ်ကအပြန်တာယိုးထိတ်မှခဏနားရင်တဲခွင်းနဲ့လှန့်ကြည့်နေမိတယ်တဲကားရီစင်းတဲ့လမ်းအတိုင်းတဲခွင်းဆိုင်တဲ့ကျမလျှောက်လာခဲ့တယ်နှစ်ပေါ်ထီးတခါကပြတဲ့လက်ဖက်ရည်ဆိုင်ဘက်လျှောက်ခဲ့တာပါကျမရောက်သွားတော့နှစ်ပေါ်ထီးကပတ်စံအနွမ်းကလေးတွေတရွက်ချင်းရေလို့ကိုပရစ်ကအစိုးဟောင်းတစ်ထည်ခင်းပြီး
ตุ้งดีกษัตริย์เลโก้เปลี่ยนโลตุ้งมีอะไรอเมย์พูดตลอดเลยเพราะว่าเย่สีทวายก้าจับบีร์อ่ะแฮปปี้ขนาดน่ะอะคูตะคาน้าไปจะทำการนี้จ้าตลอดเลยลูเรก้าเลยโอจ้าสาบบีเรียมยามไม่ยาวจะมากว่ามีน่ะพลูมาเทมัทาโลเนี่ยดูว่าเย่แอนออตัวจ้าเลยแล้วจ่อวันตาอายะไอ้ยินรู้ว่าเว้แม่ปอเทก็กุมเปลงเน่กุปิยะก็แสดงในเย่พงอุทธรณ์เน่กุปิยะก็จะมากะเกษตรเตมยาเวบาองดอสุลุถ้ากะไอ้นางอุปยศีเสียมาเย่เด้ที่เกษตรเกลี่ยโกเล่บุประตูกะเปียวๆดีโลพีได้ตาโกจะมาตีโลซาลาวะที่ตะคาพีราโกจะมาไม่เย่ยัดเตอเปียงใส่เทไม่ก้าวไล่ปุ่มยารอตะคากะแม่พ่อที่เลสเซจังแต่ช่างตะกวยเลสอดรีเลยมิซิซาจารอบาบูตะมีรีก็มวยเดยีกะลีรีสุราเลยไม่ตรียาบูเตกวยเนี่ยปี้ลั่วหนีจารามะล่ะเมจีรอเมเอรีซีเปลี่ยนโพไลดาจาบีเดออริโดโทรโฟนอำแมตะไซฟีไนซ่ารีขะญะญะกะทาเรกวนยาไซนะพูซีมารอเมียนมูหนีจาตะปยาไซบอกกะลีเฉยโลชวยตองโพกวนยาไซเดแม่พ่อที่กะอนาคตเยละเพยไซงกะละเพยตะควยมาปีไต่หนีเตยาวาอนาคตสะไกตองโยรันมาณีตะแจงงอกดอจมะเลเปลี่ยนโบเปลี่ยนยาเรเนมยาเมียวสะลองสายผิดปีจมะโกตายโยบออธิไล่ปูจาเยโกปิยะกะเสนเนอะตรึกตรุเนมยาเนสีวาเยสีแมนจะโกเปียวหนีเตยาวาดิเนเจ้าโดยักกั่วพยาเวแซบบาเรเสียมาป่วยลาจีเลอองชวยลิ้นอองงวยลิ้นอองซะลีเจ้าโดเลมยาเซ็ดเปียนอไล่ตั้วจามาเจ้ากะอะตันเช่ซินเนมีเซ็ดไกเมตาวงกันป่อเสียมาเยป้อเทกะทะเม้นเช่ดีตะกะรอเมี่ยวสะลงไล่จามาเซ็ดตองกะขอลุเยชุยตองผู้กวนหยาไซงกะก็สุรอไซงโกเต้แท้เนอังเกซงกองเนทาเกมาเรเบบวายอกๆดีไซนอไม่เผ็ดกูเรอะโจปี้ลุเรจมะตายูบอยอกดอตองซวยมาหนีกวยบีစတဲ့ကဆိုရင်တော့မင်းမြတ်တဲ့သူရဇဝတ်သားကိုတတ်ဖို့တကွက်အာလာသားတို့ဓာကင်ချိန်ပေါ့ခင်ခင်သူအချိန်ပြေးပြေးနားဆင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်